မာယုပြောက်ဖို့ဘိုင်ယိုဝါကိုယုံကြည်ကြည်သုံးပါလေအခုဆိုရင်အမာယုရှိခဲ့တယ်ဆိုတာတော့ယုံမှာမဟုတ်ဘူးလုံးဝမမြင်နိုင်တော့ဘူးလေဘိုင်ယိုဝါကိုဒီကုန်လုံးအနှံ့လင်းနေအကောင်းဆုံးသားရည်ကိုပိုင်ဆိုင်ရပြီပေါ့အမှန်တမ်းပြတော့မကြည့်ဘူးအရင်ဖြစ်တယ်ကျွန်တော်ဘာဝနောက်ဟိုကျွန်တော်နဲ့ဘယ်လိုမျိုးလဲဟို taste ရောဘာရောတော်တော်လေးတူတာပေါ့နော်ဒါပေမဲ့တစ်ခါတလေအဲ့လိုရစ်တဲ့ခါမျိုးကြရင်တော့နည်းနည်းကလေးဆန်တာပေါ့နော်ရစ်တဲ့သူအဲ့လိုသူမကျင်တဲ့တဲ့ခါမျိုးရှိလို့ရှင်တော့နည်းနည်းကလေးဆန်တယ်ဟုတ်ရတယ်ကောအဲရစ်တယ်ရစ်တယ်သူမကျင်တဲ့မကျင်တဲ့လို့ရစ်တာပေါ့နော်ဟုတ်ဝမ်းသာပါတယ်ကျွန်တော်တော့အေးပေါ့နော်ကျွန်တော် Facebook ပုံမှာလည်းတိတ်မရှိဘူးတိတ်လည်းမဟုတ်ဖြစ်တော့တော့တိတ်မတွေ့ပြဘူးဆိုတော့ဟုတ်ဟုတ်ပါတယ်ကျွန်တော်နှစ်ယောက်ကလည်းတကယ်ကိုချစ်လို့ယူခဲ့တဲ့လူတွေဆိုတော့ဟုတ်တကယ်ချစ်ဖို့ပဲလိုတာကိုထင်တာပဲကျွန်တော်ကတော့เนาะကျန်တာကတော့ဒီတိုင်းရံဖြစ်တဲ့ခါလည်းဖြစ်ရမှာပေါ့เนาะဆိုတော့အများကြီးပြောလို့မရဘူးเนาะအဲ့ဒါတော့အဲတယောက်နဲ့တယောက်အာတကယ်ဘယ်လိုရောမလဲရှားတွေ့သွားပြီဆိုလို့ရှိလို့ရှင်တော့ကျန်တဲ့ပြဿနာရဲ့တိတ်အရေးမကြီးဘူးလို့တော့အရေးမကြီးတော့ဘူးပေါ့เนาะဟုတ်နားလည်းမဟုတ်ပေါ့เนาะကိုပြောလိုက်တယ်လို့ပဲဟုတ်နားလည်းမဟုတ်ပါတော့အရေးကြီးဆုံးပဲဟိုပါပေါ့ဥမာသူ့အလုပ်ကိုကျွန်တော်နားလဲပေးရမယ်ကျွန်တော်အလုပ်ကိုသူနားလဲပေးတယ်ဆိုတော့ဒါကတော့အရေးအကြီးဆုံးလို့ကျွန်တော်ထင်တယ်ဟုတ်နှုတ်မှုဆိုလို့ရှိလို့ရှင်တရားနဲ့တရားညှိနေရပြီဆိုလို့ရှင်မလွယ်တော့ဘူးပေါ့နော်ဟိုတချို့ကိစ္စတွေကပြောစရာမလိုအောင်နားဘယ်လိုအလိုလိုသိရမယ့်ကိစ္စမျိုးတွေရှိရပေါ့နော်ဆိုတော့အလိုလိုသိရမယ့်ကိစ္စမျိုးရှင်းပြရပြီဆိုလို့ရှိလို့ရှင်ဒါကသူနဲ့ဘယ်လိုနှစ်ယောက်ချားမှာနည်းနည်းကွာဟမှုရှိသွားပြီဆိုတဲ့ပုံမျိုးပေါ့ဆိုတော့နားလဲမှုကတော့တကယ်အရေးအကြီးဆုံးပါပဲဟုတ်အဲ့သူကအရင်တည်းကယဉ်ကျက်တယ်အရင်တည်းကယဉ်ကျက်တယ်အလုပ်လည်းအရင်လုပ်တဲ့လူကျိုးလဲကျိုးစားတဲ့လူဆိုတော့ဟောက်သူအရန်ရင်ကျက်တယ်အဲ့လိုပေါ့နော်အဲဟိုဘယ်လိုပြောမလဲအဲလိုသူကအားတဲ့ရန်ရှာတယ်အားတဲ့ရန်ရှာတယ်ဒါပေမဲ့လိုအားတဲ့ရက်မှာတော့မှအလိုလေသူအမှန်တိုင်းဆိုရင်သူနားတင်တယ်နားတင်တယ်ဒါပေမဲ့မနာဘူးသူလိုကျွန်တော်ဟင်းချက်ကြွေးတယ်ကျွန်တော်အဲ့လိုမျိုးဆိုအဲ့လိုဆိုကျွန်တော် guilty ဖြစ်တယ်ဘာဖြစ်လို့လဲဆိုတော့အဲ့လိုသူကဆိုကြောက်သူရုပ်ရှင်တကားဝင်သွားပြီဆိုလို့ရှိလို့ရှင်အဲ့လိုမနေ့ဆိုလို့ရှင်6နိုင်လောက်သူ make up တွေပဲလိန်ရတယ်ပြီညပြန်ရောက်ချင်းည9နိုင်လောက်မှာပြန်ရောက်တယ်ဆိုတော့သူနားချင်းကလုံးဝမရှိဥမနားရက်ကသူအဲ့လိုကားတကားနဲ့တကားမှာချလို့ရှင်အလုံးဆုံးချ2ရက်3ရက်ပဲဆိုအဲ့2ရက်3ရက်တော့ကြော်ညာရိုက်တော့ဓာတ်ပုံရိုက်တော့ရှိသေးတာအဲ့လိုတရက်လုံးအိမ်မှာနေရမယ့်ရက်မှာကျွန်တော်အဲ့လိုမချက်စေချင်ဘောနော်ဘာလို့ဆိုတော့ဟင်းချက်တယ်ဆိုရင်စဉ်းစားကြည့်အိတ်လီးတာကျွန်တော်ကလည်းအဲ့ဒါတွေကမလုပ်တော့ဘူးနော်လီးတာချွတ်တာပါညာနဲ့သူချက်လို့ရှိလို့ရှင်တကယ်ကို3နိုင်လောက်ကြာတယ်မင်းက9နိုင်လောက်ကချက်လို့ရှိရင်အဲ့လိုပေါ့နော်ကျွန်တော်17နိုင်12နိုင်လောက်မှာအစားရတယ်။ဘာညာဆိုတော့ပြင်စားလိုက်လို့ရှိလို့ရှိရင်လည်းစားလို့ကောင်းပါတယ်။ကျွန်တော်တကယ်ကောင်းစားလို့ကောင်းတယ်။ဒါပေမဲ့ကျွန်တော်ဝယ်စားလိုက်လို့ရှိရင် तू 8-3 နိုင်လောက် तू မချက်ရတော့ဘူးပေါ့နော်။ဆိုတော့အဲ့လိုမျိုးတွေကြားလို့ရှိရင်ကျွန်တော် guilty ဖြစ်တယ်။ဆိုတော့ तू ကဟိုပါပေါ့နော်ခုနပြောလို့မကျူရတော့အရန်ဖြစ်တယ်။အဲ तू ကလည်းအဲ့လိုပေါ့နော် तू တတ်နိုင်တဲ့လောက်ကတော့အများအမ်းဟိုပါဖြစ်ပေးနေတယ်ပေါ့နော်။ဆိုတော့ဟာဘာမှတော့မပြောချင် तू နောက်2ရက်3ရက်လောက်ဆိုပြန်ရလို့တော့ပါ။အဲ့လိုပေါ့နော်။တွေ့ကျင်နေပြီပေါ့။